ဒီရက်ပိုင်းကျွန်တော်တို့စီမှာလာပြီးတော့အမေးများတဲ့မိခုနေတဲ့ကတစ်ခုဖြစ်တယ်။ဘာကြောင့်တုတ်လွတ်မြန်နေတာလဲ။တုတ်လွတ်မြန်နေတယ်ဆိုတာဘာကြောင့်လဲ။ပြီးလို့ရှိရင်အဆိုပါတုတ်လွတ်မြန်တာတွေဖြစ်ပေါ်နေပြီဆိုလို့ရှိရင်ဘာတွေလှုပ်ဆောင်သင့်လဲ။အစရှိတဲ့အကြောင်းအရာတွေကိုကျွန်တော်ဒီနေ့ဒီပေါ့ကနေပြီးတော့ဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်။ဒီတော့ပထမဦးဆုံးတုတ်လွတ်မြန်ခြင်း premature ejaculation ဆိုတာဘာလဲ။တုတ်လွတ်ခြင်းဆိုတာလိင်စိတ်ခံစားမှုအထွတ်ထိပ်ရောက်နေတဲ့အချိန်မှာလိင်တန်ကနေပြီးတော့တုပ်ရည်ထွက်လာတာကိုခေါ်ဆိုတာပဲဖြစ်ပါတယ်။ဒီလိုတုပ်လွတ်တာကိုသင်ဒါမှမဟုတ်တင့်အဖော်ကနေပြီးတော့မှပုံမှန်ထက်ပိုမြန်နေတယ်လို့ယူဆနေတာဒါမှမဟုတ်ကြုံတွေ့ခံစားနေရတာကိုကျွန်တော်တို့တုပ်လွတ်မြန်ခြင်း premature ejaculation လို့ခေါ်ဆိုတာပဲဖြစ်ပါတယ်။ဒီတော့တုပ်လွတ်မြန်ခြင်းဆိုတာကအဖြစ်များလားလေးလာတွေ့ရှိချက်တွေကတော့အသက်18နှစ်ကနေပြီးတော့အသက်59နှစ်အတွင်းအမျိုးသား3ယောက်မှာ1ယောက်ဟာတုပ်လွတ်မြန်ခြင်းကိုတစ်ချိန်ချိန်မှာကြုံတွေ့ရတတ်တယ်လို့ဆိုပါတယ်။ဒီတော့တုပ်လွတ်မြန်ခြင်းဟာလေမှုဆိုင်ရာဆွမ်းဆောင်ရည်ချွတ်ရင်ချက်တစ်ခုလား။ဟုတ်ကဲ့တုပ်လွတ်မြန်ခြင်းကိုကျွန်တော်တို့လေမှုဆိုင်ရာဆွမ်းဆောင်ရည်ချွတ်ရင်ချက်တစ်ခုဖြစ်ယူဆပါတယ်။လေမှုဆိုင်ရာဆွမ်းဆောင်ရည်ချွတ်ရင်ချက်ဆိုတာလိင်ဆွမ်းဆောင်မှုမှာခြေနဲ့အာရမှုမဖြစ်စေတဲ့ပြဿနာတွေအလုံးကိုဆိုလိုတာပဲဖြစ်ပါတယ်။တုပ်လွတ်မြန်ခြင်းနဲ့လိင်တန်ထောင်မှတ်နိုင်စွမ်းချွတ်ယွင်းခြင်း erectile dysfunction နဲ့ကတော့မတူပါဘူး။လိင်တန်ထောင်မှတ်နိုင်စွမ်းချွတ်ယွင်းခြင်းဆိုတာကတော့လိင်ဆက်ဆံနေတဲ့အချိန်မှာခြေနဲ့မှုအပြည့်အဝရဖို့အတွက်လိုအပ်တဲ့လိင်တန်ထောင်မှတ်နိုင်စွမ်းမရရှိခြင်းကိုဆိုလိုတာပဲဖြစ်ပါတယ်။တုပ်လွတ်မြန်ခြင်းနဲ့လိင်တန်ထောင်မှတ်နိုင်စွမ်းချွတ်ယွင်းခြင်းနှစ်ခုစလုံးကိုတွဲပြီးတော့ကြုံတွေ့ခံစားနေရတဲ့သူတွေလည်းရှိနိုင်ပါတယ်။ဒီတော့တုပ်လွတ်မြန်ခြင်းရဲ့လက္ခဏာတွေကရောဘာတွေလဲ။တုပ်လွတ်မြန်တာတစ်ခါတည်းရင်ဖြစ်ပေါ်ခြင်းကတော့စိုးရိမ်စရာမဟုတ်ပါဘူး။ဒါပေမဲ့ခဏခဏဖြစ်နေတာဒါမှမဟုတ်ဖြစ်နေတာကြာပြီဆိုလို့ရှိရင်တော့ကုသမှုခံယူဖို့အတွက်လိုအပ်ပါတယ်။တုပ်လွတ်မြန်ခြင်းရဲ့အဓိကလက္ခဏာကတော့လိင်ဆက်ဆံမှုပြုလုပ်နေတဲ့အချိန်10မိနစ်ထက်ပိုကြာအောင်မထိန်းထားနိုင်ပဲတုပ်ရည်ထွက်သွားခြင်းကိုခေါ်ဆိုတာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့တုပ်လွတ်မြန်ခြင်းကိုနှစ်မျိုးခွဲခြားလို့ရပါတယ်။ပထမတစ်ခုကတော့အချိန်ထူးရောက်မှဖြစ်ပေါ်တာနဲ့နောက်တစ်ခုကကျတော့ကာလကြာရှည်ခြင်းရှိဖြစ်ပေါ်နေတာကိုခေါ်ဆိုတာပဲဖြစ်ပါတယ်။ကာလကြာရှည်တုပ်လွတ်မြန်ခြင်းဖြစ်ပေါ်နေတဲ့ဆိုတာကတော့လိင်မှုကိစ္စပြုလုပ်တဲ့အရွယ်ကနေလိင်ကိစ္စပြုလုပ်တဲ့အချိန်တိုင်းမှာဒီလိုတုပ်လွတ်မြန်တာကိုတောက်လျှောက်ကြုံတွေ့နေရတာကိုခေါ်ဆိုတာဖြစ်ပါတယ်။အချိန်တစ်ခုရောက်မှတုပ်လွတ်မြန်တာဖြစ်ပေါ်လာခြင်းဆိုတာကတော့အရင်ကတုပ်လွတ်တာနဲ့ပတ်သက်ပြီးတော့ဘာပြဿနာမှမရှိခဲ့ဘူး။နောက်မှဒါမျိုးတုပ်လွတ်မြန်တာတွေစဖြစ်လာတာမျိုးကိုခေါ်ဆိုတာပဲဖြစ်ပါတယ်။ဒီတော့တုပ်လွတ်မြန်တာကိုဖြစ်ပေါ်စေတဲ့အကြောင်းအရာတွေကတော့ဟော်မုန်းတွေပုံမှန်မဟုတ်တာဥပမာအားဖြင့်ကြားဟော်မုန်းတွေပေါ့ပြီးလို့ရှိရင်အာယုံကြောယောဂါတွေစီလန်းကြောင်းနဲ့စီကျိတ်ဆိုင်ရာယောဂါတွေကြားမျိုးပွားလန်းကြောင်းဆိုင်ရာယောဂါတွေစိတ်ပိုင်းဆိုင်ရာပြဿနာတွေနဲ့ရုပ်ပိုင်းဆိုင်ရာပြဿနာတွေကြောင့်ဖြစ်ပေါ်တတ်ပါတယ်အကယ်၍တုံ့လွတ်မြန်ခြင်းဟာကိုယ့်ရဲ့လိင်ဆက်ဆံရေးမှာပြဿနာတစ်ခုအနေနဲ့ဖြစ်လာပြီဆိုလို့ရှိရင်ဒါမှမဟုတ်ကိုကလည်းဒါကြောင့်စိတ်အနှောက်အယှက်ဖြစ်နေပြီဆိုလို့ရှိရင်ဒါမှမဟုတ်ဒီပြဿနာကြောင့်လိင်ဆက်ဆံဖို့တုတ်ဆိုင်နေပြီဆိုလို့ရှိရင်တော့ဆေးကန်းပြဖို့လိုအပ်ပါမယ်ဆေးကန်းပြတဲ့အခါမှာလည်းဘယ်တော့မှစားဖြစ်တာလဲဘယ်အချိန်လောက်မှဖြစ်တာလဲဘယ်လောက်ပဲကြာတာလဲပြီးလို့ရှိရင်လိင်စိတ်ကြွဖို့အတွက်ဆေးသုံးတာတွေရှိမရှိဒါမှမဟုတ်အရင်ကတုတ်လွတ်တာပုံမှန်ရှိခဲ့တဲ့သူဆိုလို့ရှိရင်လည်းအခုအချိန်ကြီးလိုမျိုးတုတ်လွတ်မြန်တာတွေဖြစ်လာတော့ဘာတွေပြောင်းလဲသွားလဲအစားရှိသည်ဖြစ်ဆက်ရောက်ကိုတည်တည်ချာချာလေးဆွေးနွေးရပါမယ်တုံ့လွတ်မြန်ခြင်းကိုလိင်ဆက်ဆံမှုပုံစံပြောင်းလဲခြင်းဖြင့်ကုသလို့ရနိုင်ပါတယ်။တချို့တွေမှာဆိုလို့ရှိရင်ပုံမှန်လိင်ဆက်ဆံမှုပုံစံကိုအနည်းငယ်ပြောင်းလဲတာနဲ့တတ်တာသွားတာမျိုးတွေတွေ့ရပါတယ်။ဥပမာလိင်ဆက်ဆံမှုမပြုလုပ်ခင်တနင်္လာရီလောက်ကြိုပြီးတော့အာသာဖြီတာဒါမှမဟုတ်လိင်ဆက်ဆံမှုကိုရက်အနေငယ်လောက်ရှောင်လိုက်တာအစားရှိသည်ဖြင့်ပြုလုပ်လိုက်မယ်ဆိုလို့ရှိရင်အတူနေတဲ့အခါမှာအများကြီးအထောက်အကူဖြစ်တယ်လို့တွေ့ရပါတယ်။နောက်ထပ်ကုသနိုင်တဲ့နည်းလမ်းတွေကတော့ဒီကျင့်ငန်းပြုလုပ်တာပြီးလို့ရှိရင်ဇင်းဓာတ်ဒါမှမဟုတ်မက်ဂနီဆီယမ်ဓာတ်ပါတဲ့အားဆေးတွေကိုစားသုံးတာအစရှိတာတွေနဲ့လည်းကုသလို့ရနိုင်ပါတယ်။ဆေးဝါးကုသမှုအနေနဲ့ကတော့တုံ့လွတ်မြန်တာကိုတာဒါလာဖေးဒါမှမဟုတ်စီဒါနာဖေးလို့ခေါ်တဲ့ဆေးတွေနဲ့လည်းကုသလို့ရနိုင်ပါတယ်။ဒါပေမဲ့ဒီဆေးတွေကဆောင်းရံရှောင်းရံနဲ့
ဘေးထွက်ဆိုးကျိုးတွေကရှိနိုင်တာဆိုတော့တည်တည်ချာလေးဆရာဝန်နဲ့တိုင်ပင်ပြီးမှတောက်တင်တဲ့ဆေးတွေလည်းဖြစ်ပါတယ်အချုပ်အားဖြင့်ဆွေးနွေးပေးနေတာကတော့တုံ့လွှတ်နေတာကိုကြုံနေရပြီဆိုလို့ရှိရင်ကိုယ့်ရဲ့လက်တွဲပုံကိုတည်တည်ချာလေးပြောပြထားဖို့အတွက်လိုအပ်ပါတယ်တုံ့လွှတ်နေတာကုသလို့လည်းရတယ်ပြီးလို့ရှိရင်အဖြစ်များတယ်ဆိုတာကိုလည်းနားလည်ထားရပါမယ်ဘာကြောင့်ဖြစ်ရတယ်ဆိုတဲ့အကြောင်းရင်းကိုတည်ရဆန်းစစ်ပြီးကုသလိုက်မယ်ဆိုလို့ရှိရင်လေမှုဆက်ဆံရေးဆိုင်ရာပြဿနာတွေနဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေအပြင်တခြားသောဟော်မုန်းဆိုင်ရာရုပ်ပိုင်းဆိုင်ရာအကြောင်းအရာတွေကိုပါကုသပြီးတာဖြစ်စေမှာမို့လို့ဂရုစိုက်တဲ့အကြောင်းအရာတစ်ခုလည်းဖြစ်ပါတယ်